မိမရှုနဲ့တချင်တော့လွယ်လွယ်လေးပဲတီးရတယ်ခင်ကိုလွယ်တယ်အမ်ပြီးရင်တည့်ရဲ့ကျွန်နေရတော့เนาะဒီကျွန်နေကြတော့ drop D ဖြစ်ပါတယ် drop D ဆိုတော့drop D ပေါ့เนาะ standard ကျွန်နေမှာ drop D အဲသူကဘယ်လိုလဲဆိုတော့အတိုင်းပေါ့နော်အဲအနေတိမယ်ဆိုရင်အဲ့လိုကြီးတဲ့တစ်ချိန်ကြာအပေါ်အကျိုးတွေပဲတိမယ်ပေါ့နော်ဘောရင်အတိုင်းတွေအတန်ထွက်အစင်မပြေလို့လေနော်ငါးခွက်မှာတီးတာတော့ဒီ3ခွက်ရယ်5ခွက်ရယ်6ခွက်မြောက်ရယ်ပဲတုံးနေတာပေါ့နော်အဲ့နားလေးကနည်းရှုပ်တယ်အဲ့လိုမျိုးလေးခွဲပြီးမှန်တော့ရတာပေါ့နော်အနည်းအဆအဆုံးတီးပြမယ်နော်1 2 3 4